Hello မင်္ဂလာပါ for YouTube channel လေးပြန်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခါတော့ဒီ Messenger မှာဘယ်လိုစစ်တမ်းကောက်အောင်လဲဆိုတာပြောပြပေးချင်ပါတယ်အစတော့ဒီဟာကိုမပြောပြတော့ဘူးလို့ထားတာပေါ့နော်ဒါပေမဲ့ကြည့်လိုက်တဲ့အခါကျတော့ဒီ Telegram တို့ Viber တို့ နဲ့ဟိုတိတ်မတူတာလေးတွေတွေ့ရတဲ့အတွက်ဒါကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်မစခင်မှာထုံးစံတိုင်းပဲဒီ for YouTube channel ကို subscribe မလုပ်ရသေးရင်လုပ်ထားဖို့နဲ့Facebook page မှာလည်း like and follow လုပ်ထားသေးကြပါတယ်အဲ့ဒါမှသာကျွန်တော်တို့ for you တင်ဆက်ပေးနေတဲ့ဒီပညာနဲ့ပတ်သက်တဲ့အကြောင်းအရာမှန်သမျှကိုချိန်နဲ့ပြင်သိနိုင်မှာဖြစ်ပါတယ် Okay အဲ့တော့အခုဒီ Messenger မှာလုံးမှာဖြစ်တဲ့အတွက်ကျွန်တော် Messenger ထဲဝင်လိုက်မယ်ဒီနေရာမှာတစ်ခုရှိတာ Messenger မှာကတော့သူက group ပဲရှိတဲ့အတွက်ဟို group တွေကိုမှာပဲဒီဟာကိုလုပ်လို့ရမယ်ပေါ့နော်စစ်တမ်းကောက်တာဒါပေမဲ့ဒီ Telegram တို့ Viber တို့လို channel တွေဘာတွေမှာလုပ်လို့မရဘူးပေါ့လေဆိုတော့ MTT4U Messenger ဒီ Messenger မှာ channel ဆိုတာမရှိတဲ့အတွက်ပေါ့နော်အဲ့တော့ဒီ Messenger ထဲဝင်လိုက်မယ် VPN တော့ချိန်ထားပါတော့ပြီးရင်ဒီမှာကျွန်တော်ဒီ group တစ်ခုတွေဝင်လိုက်မယ်အဲ့တော့ကိုစစ်တမ်းကောက်မဲ့ group တွေဝင်လိုက်ပေါ့နော်ကိုက admin ဖြစ်ဖို့တော့လိုတာပေါ့ပြီးရင်ဒီscreen ရဲ့ဘယ်ဘက်အောက်ထောင်ပေါ့နော်ဒီ reason button ရဲ့အပေါ်မှာဒီ more action open more action ဆိုတာရှိတယ်အဲ့ဒါနှိပ်လိုက်မယ်ပြီးရင် home button ရဲ့အပေါ်နားလောက်မှာဒီမှာ pause ဆိုတဲ့ဟာရှိရပေါ့နော်အဲ့ဒီဟာကိုနှိပ်ပြီးတော့ဆက်သွားမယ်ပေါ့နော်ကျွန်တော်ကစစ်တမ်းကောက်မှာဖြစ်တဲ့အတွက်တခြား button တွေရောရှိတယ်ဒါပေမဲ့အဲ့ဒါတွေနဲ့မဆိုင်ဘူးပေါ့နော်အဲ့တော့ဒီမှာဆက်စချင်းဒီမှာ close button ရှိရပေါ့နော်ဒါတော့ပြန်ထွက်တာပေါ့ပိတ်လိုက်တာအဲ့တော့ဒီမှာဒီမှာ most likely to ပေါ့နော်ဒီ most likely to ကိုသုံးပြီးတော့မှပို့လုပ်လို့ရတယ်ပေါ့နော်ဒါပေမဲ့ဒါတိတ်တော့အရင်မကြည့်ပါဘူးအဲ့တော့ဒီမှာဒါကမေးခွန်းပေါ့နော်ကိုယ့်ရဲ့ဟိုရဲ့ဒီစစ်တမ်းကောက်မဲ့မေးခွန်းပေါ့လေအဲ့ဒါဒီမှာရေးရမယ်ပြီးရင်ဒီမှာအဖြေကိုဒီ add option မှာရေးရမယ်ပေါ့နော်ပထမအဖြေတစ်ခုရေးလိုက်တာနဲ့ဒုတိယမြောက်ဒီ add option ဆိုတဲ့ဟာပေါ်လာနိုင်မယ်အဲ့လိုပဲဒုတိယမြောက်အဖြေထပ်ရေးလိုက်အတိုင်းပေါ်လာနိုင်မယ်ပေါ့နော်ကိုကထပ်မရေးချင်တော့ဆိုရင်ဒီ create poll ကိုနှိပ်ရအောင်ပဲပေါ့နော်အခုကတော့ unavailable ဖြစ်နေတယ်ဒီမှာဘာမှမရေးရတဲ့အတွက်ပေါ့နော်မရေးရသေးတဲ့အတွက် Okay အဲ့တော့ဒီတိုင်းပဲဒီပုံစံအတိုင်းပဲလောက်ရတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးကိုကဒီပိုးတစ်ခုဖန်တီးပြီးသွားပြီဆိုရင်ဒီ create button ကိုနှိပ်လိုက်ပြီဆိုရင်သူကဒီလိုမျိုး sit down တစ်ခုဖန်တီးလိုက်မယ်ပေါ့နော်အဲ့ဒါဆိုရင်ရပြီအဲ့တော့ကျွန်တော်ဒီမှာပိုးတစ်ခုလောက်ထားရရှိရပေါ့နော် Very well no question how are you ဒီမှာကျွန်တော် how are you ဆိုပြီးတော့ကျွန်တော်ပို့ဒီမှာ sit down တစ်ခုလုပ်ထားရရှိတယ် remove your vote for very well to view poll အဲ့တော့ view poll button poll question how are you ဒီမှာကျတော့ဒီ Messenger မှာကျတော့ဒီ option တွေပါဟိုထည့်လို့ရတယ်ကိုကရွေးစရာအဖြေပေးထားရဆိုပေမဲ့မလုံလောက်ဘူးဆိုရင်ထပ်ပြီးတော့မှဖြည့်လို့ရတယ်အဲ့တော့ကိုယ့်ရဲ့ poll question how are you ဒီ question ပေါ့နော်အခုမေးထားတဲ့ဒီစစ်တမ်းမေးခွန်းကိုနှိပ်ပြီးတော့ပဲဖြစ်ဖြစ်အဖြေတွေကို very well no votes ဒီမှာ very well ဆိုတဲ့အဖြေတစ်ခုရှိတယ် very well no votes not very well ရှိတယ်အဲ့ဒီအဖြေတွေကိုနှိပ်ပြီးတော့ပဲဖြစ်ဖြစ်ဒီ vote ဆိုတဲ့ဟာကိုနှိပ်ပြီးတော့ပဲဖြစ်ဖြစ်အဲ့ဒီကိုယ့်ရဲ့စစ်တမ်းကိုပြန်ပြီးပြင်ဆင်လို့ရတယ်ပေါ့နော်မေးခွန်းကတော့ပြောင်းလို့မရဘူးဒါပေမဲ့အဖြေတွေကိုထပ်ပြီးရွေးစရာထပ်ပေးခြင်းပေးလို့ရတယ်ပြီးတော့ကိုယ်တိုင်လည်းဒီမှာမဲပေးလို့ရတယ်ပေါ့နော်ဒီမှာဒီလိုမဲပေးမယ်ဆိုရင်ဒီ vote ခုနပြောတဲ့ button တွေပေါ့နော်ဘယ်ဟာခုနပြောတဲ့ button တွေတစ်ခုခုကိုနှိပ်ပြီးတော့မှသွားလို့ရတယ်ကိုက very well ကိုဟိုဒီပေးခြင်းနဲ့ဆိုရင်အဲ့ဒီ mail ကိုပေးခြင်းနဲ့ဆိုရင် very well ကိုနှိပ်ဒါမှမဟုတ် not very well ပေးခြင်းနဲ့ဆိုရင်အဲ့ဒါနှိပ်ပေါ့နော်ပြီးရင်ဒီ add option မှာခုနပြောသလိုမျိုးရွေးစရာအဖြေထည့်ပြီးတော့မှထည့်ခြင်းလည်းထည့်လို့ရတယ်ပေါ့နော်ရွေးစရာအဖြေထည့်တာပဲဖြစ်ဖြစ်ခုနလိုမျိုးအဖြေ
ကိုကမဲတစ်ခုခုပေးရဖြစ်ဖြစ်ဒီမှာလို့ဒီမှာ submit Add option text box. Submit button unavailable. ဒီ submit button ကိုနှိပ်ပြီးတော့မှသွားမယ်ပေါ့နော်အခုကတော့ဒီမှာ unavailable ပဲဖြစ်နေတယ်အဲ့တော့ကျွန်တော်မဲတစ်ခုကိုပေးလိုက်မယ်ပေါ့နော် Add option text. option တော့ထပ်မဖြည့်တော့ဘူး Add option. Not very well. Very well. ဒီ very well ကိုနှိပ်လိုက်မယ်ပြီးရင် How are you? Close button. Poll. Poll icon. Name removed. Submit button. ဒီ submit button ကိုနှိပ်လိုက်မယ်ပေါ့နော် Updated poll. Messenger. အဲ့ဒါဆိုရင်ဒီမှာ updating poll ဆိုပြီးတော့ Not very well. No votes. Very well. Voted for by 25% of participants, including IA. အဲဒီမှာအခုဒီ very well က 25% ပေါ့နော်ဒီမှာလူကဒါက group ထဲမှာလူဘယ်နှယောက်ရှိတဲ့အပေါ်မှာမူတည်ပြီးတော့မှရာခိုင်နှုန်းကဟိုဖြစ်သွားမှာပေါ့နော်အခု group ထဲမှာလူက group ထဲမှာလူက10ယောက်လောက်ရှိတယ်အဲ့ဒီမှာတစ်ယောက်ကစပြီးတော့တစ်ခုခုမဲပေးလိုက်တယ်ဆိုရင်သူကတော့ 10% လို့ပြောမှာပေါ့နော်အဲ့လိုမျိုး group ထဲမှာရှိတဲ့အခြေအနေပေါ်မူတည်ပြီးတော့မှဒီလူအခြေအနေပေါ်မူတည်ပြီးတော့ဟိုဖြစ်တယ်ပေါ့နော်မဲဒီရာခိုင်နှုန်းကထွက်လာတယ်ပေါ့အဲ့ဒီသဘောပါပဲဆိုတော့ဒါကတော့ messenger ပိုးနဲ့ပတ်သက်လို့ဒီ messenger မှာစစ်တမ်းကောက်တာနဲ့ပတ်သက်လို့ပြောပြပေးခဲ့တာဖြစ်ပါတယ်အဲ့တော့ဒီစစ်တမ်းအောင်ပြန်ပြီးဖြတ်လို့ရတဲ့နေရာတော့မတွေ့သေးဘူးပေါ့နော်ကျွန်တော်မတွေ့ဘူးဆိုတော့ What do I know? ဒီနေ့ဗီဒီယိုတော့လောက်ပါပဲအားလုံးလည်းအဆင်ပြေလိုက်မယ်လို့ပြောလိုက်ပါတယ်ဆိုတော့တခုကျွန်တော်ကြံခဲ့ရရှိရမယ်ဖြစ်ဖြစ်ဒါတခုတင်ဆက်စီပေးရင်တင်ဆက်စီရင်တာရှိရမယ်ဖြစ်ဖြစ်ကောင်းအောင်မှရေးပေးခဲ့လို့ရပါတယ်အဲ့တော့ကျွန်တော်ဒီနေ့ဗီဒီယိုဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါရမယ်နောက်ဗီဒီယိုတွေမှာပြန်တွေ့ပါအောင်